အားကောင်းဆုံးဆိုင်ကလုန်းဟာဆဲဆုနှစ်ကျော်တွင်ဒေသကိုတိုက်ခိုက်ခဲ့လို့အိန္ဒိယနှင့်ဘင်္ဂလားဒေ့ကံယူရန်တို့ခွေမှာရေကြီးပြီးတန်းရှိတဲ့လူတွေဟာကြာစာဝေးနေ့ထိမိမိယခေတ်ကြသလိုငါးစင်းနဲ့ချီတေဆုံးခဲ့ကြပြီးလမ်းကြောင်းတစ်လျှောက်ဖြတ်စည်းသွားခဲ့ပါတယ်။နိုင်ငံလုံးကကံယူရန်ယာရီဟာမှွေနောက်ဖြတ်စည်းခံခဲ့ရပြီးချိုအိမ်တွေကိုတိုက်ရှာတိုက်ရိုက်တွေကိုလည်းဆွ
အိန္ဒိယရဲ့ဝက်ဘန်ကဲပြည်နယ်မှာတော့82ယောက်သေဆုံးခဲ့တယ်လို့ဆိုပါတယ်မုံတိုင်းမလာခင်စိုက်ကလုံးလေကိုကျမတို့ရောက်သွားတယ်။ကျမတို့အိမ်တွေဟာမုံတိုင်းနဲ့ဖြည့်ဆည်းခံလိုက်ရတယ်။ကျမတို့ဒေသကိုပြန်ပြီးလှုပ်လှုပ်မယ်။အသက်မွေးဖို့ပတ်ဆံရှာရမယ်လေ။လူပေါင်း14သန်းကျော်နေထိုင်တဲ့အိန္ဒိယမြို့တော်ကလကတ္တာမှာသူ့ရဲ့အကြီးဆုံးပိုင်းတွေနဲ့သူ့ရဲ့အဓိကလေဆိပ်အပါဝင်စင်ရှင်ဘုံရက်ကွက်တွေဟာရေးအောင်ရောက်သွားပါတယ်။အိန္ဒိယရဲ့ဥပစာပြည်နယ်မှာနှစ်ဦးသေဆုံးခဲ့တယ်လို့အာဏာပိုင်တွေကပြောပါတယ်။မုန်တိုင်းကြောင့်ဖြစ်ခဲ့တဲ့အပျက်စီးတွေဟာကယောဂါကြောင့်စီးပွားရေးထိခိုက်မှုတွေကြောင့်ကန့်သက်ဖြစ်နေတဲ့လူစင်ရဲ့မိသားစုတွေအတွက်ကြာရှည်တဲ့ကြက်ရိုက်မှုဖြစ်စေမှာပါ